更一哩无奈，个性高一比落嘛。但先老面哦，天嘛，伊迄边啊，那个变面先阿天，阿天也嘛拿到第二只阿皮，加拿大做只嘛阿那个为面看去死落嘛。တမီးနမရတော့ဖီစင်တွန်းဖြစ်ပါတယ်တမီးကတော့မော်ဘီနယ်မှလာရောက်ချင်းဖြစ်ပါတယ်တမီးခုပြောမယ်တဟောက်ချက်လေးရဲ့ခေါင်းစဉ်ရဲ့နမရတော့တပင်ပေါ်တက်နေတဲ့လူလင်ကလေးလို့အမည်ရပါတယ်ဒီညမှာဘသူတွေများပျော်ကြလဲမသိဘူးရှင်လက်ထောင်ပြပါလူတွေတော်တော်များများဟာသူတို့မှာပတ်စံရှိရင်ပျော်ရွှင်နိုင်ကြမယ်လို့ထင်ပါတယ်ဆန်ရှိရင်အရာအလုံးကိုလည်းဝယ်ယူနိုင်ကြမယ်လို့ထင်ပါတယ်ဒါပေမဲ့သင်တို့ခုတော့ပြောပြချင်ပါတယ်ပတ်စံချမ်းသာတဲ့သူတွေကစိတ်ရင်းသားတွေလောက်ပျော်ရွှင်မှုမရတတ်ကြပါဘူးပတ်စံချမ်းသာတဲ့သူတွေကမပျော်ရွှင်ဆုံးလူသားအဖြစ်နေထိုင်နေကြတာကိုကြာခဏတွေ့ရှိရပါတယ်စကဲဆိုရလူတယောက်ဟာလည်းပတ်စံအားပျော်ရွှင်မှုဝယ်လို့မရမှန်းတည့်ရဲ့သူတယောက်ဖြစ်တယ်သူဟာချမ်းသာတဲ့သူတယောက်ဖြစ်တယ်သူဟာရေရီခေါမျိုးမှာအချမ်းသာဆုံးလူတယောက်လည်းဖြစ်တယ်ဇကဲဟာရှင်မင်းအတွက်ခွန်ရီကောက်ခံတဲ့သူတယောက်ဖြစ်တယ်။သူဟာအဲ့ဒါကြောင့်ချမ်းသာတာမဟုတ်ပါဘူး။သူဟာလူတွေကိုလညာပြီးတော့ခွန်ရီကောက်ခံတဲ့အတွက်ကြောင့်ဖြစ်တယ်။ဇကဲဘာလုပ်လဲဆိုတော့ကြည့်ရအောင်။ဇကဲဟာလူတယောက်ခွန်လာပြီးရင်ကောက်ပေးရမယ့်ပတ်စံထက်ပို့ပြီးတော့ကောက်တယ်။ပေးရမယ့်ပတ်စံထက်ပို့ပြီးတော့ကောက်တယ်။ဘင်းကြီးကိုပေးရမယ့်ဟာကိုဘင်းကြီးတက်တာရိုက်ထည့်တယ်။ကျန်တဲ့ပတ်စံတွေတော့သူဟာသူ့ရိတ်ထဲသူထည့်တယ်တဲ့။စကဲဟာလူလန်လူညာတယောက်ဖြစ်တယ်လို့တခိုးတယောက်လည်းဖြစ်တယ်။သူတစ်ပါးဥစ္စာကိုမခိုးနဲ့ဆိုတဲ့ပြည့်ညက်ကိုချိုးပေါက်တဲ့အပြင်အခြားခြားသောပြည့်ညက်ကိုချိုးပေါက်တဲ့သူတယောက်လည်းဖြစ်တယ်။ဇ
ဇက်ကေဟာလူရုံနေ့တိုင်းလိမ့်ညာတယ်။သူဟာလူရုံနေ့တိုင်းလိမ့်ညာပြီးတော့အခုနေပိုကောက်တယ်။ပိုတဲ့ပတ်စံတွေကိုသူကသူ့အိတ်ထဲသူထည့်တယ်။လူရီကသူ့ကိုခုံမပေးခြင်းနဲ့ပေးရတယ်။ဘာဖြစ်လို့လဲဆိုတော့သူကရှင်မင်းအတွက်အလုပ်လုပ်တဲ့သူဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။ဒီနေ့တော့သူတို့ရေရီခေါမျိုးမှာရှိနီးမှာရှိတဲ့မြစ်တမြစ်မှာလူတယောက်တရားလာဟောတယ်။သူကတော့နေရှင်ဆရာယောဟန်ပဲဖြစ်တယ်။နေရှင်ဆရာယောဟန်ကဘာပြောလဲဆိုတော့နောင်နိုင်ရခြင်းဖြင့်နေရှင်ခံယူပါ။ဖျားကီနိုင်ငံတော်ကိုဝင်စားခြင်းနဲ့ဆိုရင်လိန်နိုင်ငံတာခိုးတာဝတ်တာတွေကိုမလုပ်ရဘူးဆိုပြီးတော့ပြောတယ်။ဇကေယငါနောင်နိုင်ရပြီးနေရှင်ခံတဲ့သလားဆိုပြီးတော့သူကတွေးတယ်။ဇကေယဟာအရင်ချမ်းသာခြင်းနဲ့သူဖြစ်တဲ့အတွက်ကြောင့်သူကလူတွေကိုလိန်ညာပြီးတော့အခုနေပိုကောက်ပြီးတော့သူကသူ့အိတ်ထဲကိုထည့်တယ်တဲ့။အရန်တနာစရာကောင်းတဲ့ဇက်ကဲလေးပါသူဟာအပြစ်နဲ့စိုးဝါးတဲ့နှလုံးသားရှိတယ်သူ့ကိုယ်သူမပြောင်းလဲနိုင်တော့ဘူးထင်တယ်ဆိုပြီးတော့သူ့မှာမျောလင့်ချက်မရှိသလိုခံစားလာရတယ်အဲ့ဒီအချိန်မှာသူ့အတွက်မျောလင့်ချက်ကိုတည်ဆောင်လာတဲ့သူတယောက်ကတော့ယေရှုပဲဖြစ်တယ်ယေတမျောလောင်းသူတွေကယေရှုဟာကျင်နာရဲ့တနာနဲ့ဖျားနာရဲ့ရောဂါတွေကိုကုသပေးနိုင်တယ်ဆိုပြီးတော့ပြောတယ်တမျောလောင်းသူတွေဘာပြောလဲဆိုတာကိုသူအလန့်နားထောင်ပြီးတော့ယေရှုဟာငါဟာအပြစ်နဲ့ဖျားနေရောဂါကိုကုသပေးနိုင်မှာပဲထင်တယ်ဆိုပြီးတော့သူကတွေးတယ်။သူကခရစ်တော်ရဲ့ကြောင်းတွေကိုပို့ပြီးတော့တွေးပြီးတော့ခရစ်တော်ကိုမြည်ခြင်းစိတ်ပြင်ပြလာတယ်။အဲ့ဒီအချိန်မှာစိတ်လှုပ်ရှားစရာသတင်းတစ်ခုကတော့သူရဲ့ယေရီခေါမြို့ကိုခရစ်တော်လာမယ်ဆိုတဲ့သတင်းပဲဖြစ်တယ်။စကဲလေးဟာသူ့ရဲ့အလုပ်တွေကိုအကုန်လုံးမေ့ထားပြီးတော့ခရစ်တော်ရဲ့အကြောင်းတွေကိုပို့ပြီးတော့တွေးပြီးတော့ခရစ်တော်ကိုချာဖို့လမ်းမဖို့ထွက်ခဲ့တယ်။သူ့လိုပဲခရစ်တော်မြင်ကျင်တဲ့သူတွေအများကြီးရှိတယ်။ဇကေယျဟာအရက်နေနေပူတဲ့အတွက်ကြောင့်သူခြေပြားထောင်းနေတော့သူများထက်ခေါင်းတလုံးမြင့်ပြီးတော့မမြင်နိုင်ဘူး။အဲကြောင့်သူကြံတစ်ခုရသွားတယ်။လမ်းမကြီးဘေးမှာရှိတယ်။တမောသဖမ်းမပေါ်တိုက်ရင်တော့ငါယေရှုကိုမြင်နိုင်မှာပဲဆိုပြီးတော့သူကတွေးတယ်။သူဟာလူတွေရေမောင်းလောင်ပြောင်းတာကိုလည်း game site တော့ပဲခရစ်တော်မြင်ရဖို့တပင်ပေါ်တက်လိုက်တယ်။သူကခရစ်တော်ရဲ့အလာကိုစောင့်နေတယ်။ကြာပါဦးခရစ်တော်ရဲ့စကားပြောတဲ့အောင်ကြားရတယ်။ခရစ်တော်ကလူကောင်းတရားဖြစ်ဖို့ဆိုရင်တန်ရှင်သောနှလုံးသားတစ်စုံလိုအပ်တယ်လို့ပြောတယ်။အဲ့ဒီနှလုံးသားတစ်စုံငါလိုအပ်နေတယ်ဆိုပြီးတော့သူကစက်ကလေးကတွေးတယ်။ခရစ်တော်ကတဖြည်းဖြည်းနဲ့နီးကပ်လာတယ်။စက်ကလေးရဲ့အရှိကိုရောက်ပြီးတော့စက်ကလေးဆင်းလာခဲ့ဒီနေ့ငါမင်းနဲ့အတူမင်းအိမ်ကိုလိုက်ခဲ့မယ်ဆိုပြီးတော့ပြောတယ်။စကေဟာဆေလောရှာလုံးလို့တစ်ပင်မွားဆင်းလိုက်တယ်ကျွန်တော်စီးရဲသားစီကလညာပြီးတော့ယူရတဲ့ပတ်စံတွေကိုကျွန်တော်ပန်ပြေးပါမယ်ကျွန်တော်လညာခဲ့တဲ့သူတွေကိုရှာပြီးတော့သူတို့စီကယူရတဲ့ပတ်စံထက်လေးစားပို့ပြီးတော့ပြန်ပေးပါမယ်လို့သူကပြောတယ်သူကပြောတယ်စကေဟာခရစ်တော်နဲ့အတူသူ့ရဲ့အိမ်ကိုလိုက်သွားတယ်အသက်တော်နှလုံးသားစုံဘလို့ရယူရမယ်ဆိုပြီးတော့ပြောပြတယ်စကေခရစ်ခင်ကစကေအတွက်တော့ဘွားတဲ့တော့ဘွားတစ်ခုဖြစ်ခဲ့တယ်။သူဟာလိန်နိုင်ရတာခိုးတာဝတ်တာတော့မလုပ်တဲ့အပြင်ရိုးဖျောက်ပြီးကျင်နာသူအရန်ရဲပျော်ရွှင်တတ်သူဖြစ်လာတယ်။တင်လဲပဲတဲ့တော့နှလုံးသားတစ်စုံကိုရယူပါသလား။တင်းရဲ့ပြစ်တွေကိုဖယ်ရှားခြင်းပါသလား။ငါဘာလို့လဲဆိုတာငါသိပါတယ်။ကျန်တာရဲ့မှာကျမတို့အတွက်အထူးသောဂရုတော်တစ်ခုရှိပါတယ်။တရားခန်းကြီးတင်းအငယ်ကိုဖျက်ပြခြင်းပါတယ်။ကိုပြတုတ်ကိုဖော်ပြတောင်းမှလည်းငါတို့ပြစ်များလို့ရဒုစရရှိသမျှနှင့်ကင်းစင်ခြင်းကဖျားသင်သည်တစ္ဆတ်တရားနှင့်၎င်းဖျောက်မှတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ကျွန်တော်တို့ပိုင်းရတော့ဝင်ချကျမတို့ပိုင်းရတော့ဝင်ချတောင်းမှမူပဲဖြစ်ပါတယ်ကျမတို့ကခရစ်တော်စီမှာပြစ်တွေကိုဝင်ချတောင်းမှမယ်သူစီကခွင့်လွှတ်မှုကိုတောင်းခံမယ်သူ့ကိုဝန်내ချောင်းပြောမယ်ကျွန်တော်တို့ကလည်းကျမတို့ကလည်းတပါးသူတွေကိုနာကျင်စေတဲ့အဖြစ်ကိုလုပ်ခဲ့ရင်သူ့ကိုဝန်내ချောင်းပြောပြမယ်တရားခန့်ကြီးတဲ့အငယ်ကိုထပ်ပြပြခြင်းပါတယ်ကိုပြစ်တော့ကိုဖော်ပြတောင်းမှလင်းငါတို့ပြစ်များလို့ရဒုစရရှိသမျှနဲ့ကင်းစင်ခြင်းကဖျားသခင်သည်တစ္ဆတ်တရားနဲ့၎င်းဖျောက်မှတ်ခြင်းတရားနဲ့၎င်းပြည့်စုံတော်မူ၏ခရစ်တော်ကိုပြစ်တော့ကိုဖော်ပြတောင်းမှလင်းခရစ်တော်ကဘာလုပ်ပေးမှလဲငါတို့ပြည့်မြောက်လို့ရဒုစရရှိသမျှနဲ့ကင်းစင်ခြင်းကဖျားသင်သည်တစ္ဆတ်တရားနဲ့၎င်းဖျောက်မှတ်ခြင်းတရားနဲ့၎င်းပြည့်စုံတော်မူ၏ခရစ်တော်ကဘယ်ရန်ခုကိုပေးမှလဲခရစ်တော်ကကျွန်တော်ရဲ့အပြစ်ကိုလွတ်မယ်ပြီးတော့ကျွန်တော်တို့ကိုခလုတ်ခြင်းပေးမယ်ကျွန်တော်ရဲ့အပြစ်ကိုယူဆောင်သွားမယ်မကန်တဲ့အရာလှုပ်ဆောင်မှုအသက်တော်နှလုံးသားစုစုံကိုပေးမှဖြစ်ပါတယ်ခရစ်တော်ဒီလိုလုပ်မယ်ဆိုတာကျွန်တော်တို့တိချပြောနိုင်ပါသလားတိချပါရယ်ကျွန်မနဲ့တူလိုက်ဆိုအောင်
ငါတို့ပြစ်များကိုလွတ်၍ဒုစရာရှိသမျှနှင့်ကင်းစင်ခြင်းငါဖျားခင်သည်တစ္ဆာတရားနှင့်၎င်းပြည့်စုံတော်မူ၏ခရစ်တော်ဘယ်ယံတစ်ခုကိုပေးမှလဲကွက်လက်ဖြည့်ကြည့်အောင်ကိုကွက်လက်တို့ကိုကွက်လက်လင်ကိုပြစ်တို့ကိုဖော်ပြတောင်းပန်လင်ခရစ်တော်ကဘာလုပ်ပေးမှလဲငါတို့ပြစ်များကိုလွတ်၍ဒုစရာရှိသမျှနှင့်ကင်းစင်ခြင်းငါဖျားခင်သည်တစ္ဆာတရားနှင့်၎င်းဖျောက်မှတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ဒီကျမ်းကျမ်းမှာခရစ်တော်ဖော်ပြထားတဲ့စကားလုံးလုံးရှိပါတယ်။အဲ့ဒါကတော့ F နဲ့ Jesus စကားလုံးဖြစ်ပါတယ်။ဟုတ်ပါတယ်။ Faithful and Just ဆိုတဲ့စကားလုံးဖြစ်ပါတယ်။ခရစ်တော်ကတစ္ဆာရှိတယ်။ဖျောက်မှတ်ပြီးတရားမျှတတဲ့သူဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်။ဒီကျမ်းချက်ကိုဗေကျမ်းစာမှာတွေ့ရလဲဆိုတာသူပြောနိုင်ပါသလဲ။တယောခန်းကြီးတဟုတ်ပါတယ်။တယောခန်းကြီးတငယ်ကိုပါပါ။ကိုပါကျင်းချက်တစ်ခုလုံးကျမနဲ့တူလက်ဆိုအောင်ကိုပြစ်တို့ကိုဖော်ပြတောင်းပန်လင်ငါတို့ပြစ်များကိုလွတ်၍ဒုစရိုက်ရှိသမျှနှင့်ကင်းစင်ခြင်းကဖျားခြင်းသည်တစ္ဆာတရားနှင့်၎င်းဖျောက်မှတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ခရစ်တော်ကကျွန်တော်တို့ရဲ့အပြစ်ကိုလွတ်မယ်ခရစ်တော်ကဘာဖြစ်လို့ဒါကိုလုပ်ချင်တာလဲဆိုတော့ तू ကတစ္ဆာရှိပြီးတစ္ဆာရှိတဲ့ဖျောက်မှတ်ခြင်းနဲ့ပြည့်စုံတဲ့သူတကူတရားမျှတတဲ့သူဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ခရစ်တော်ကိုတဲ့နှလုံးသားဆက်ကပ်ဖို့ဘယ်ချင်အကောင်းဆုံးသလဲ။ဟုတ်ကဲ့ယနေ့ပင်အကောင်းဆုံးဖြစ်ပါတယ်။ရောက်စီတိုင်းကိုဖျားခင်ကောင်းကြီးပေးပါစေ။ပြည်လာတော့သာသမီကျောင်းဆွေနှလုံးသားများကိုကိုရရှင်ဒီပြည်လို့ဖြစ်ရှိပေးပြီးအစ်စ်တော်နှလုံးသားများကိုရရှင်တပိုးတော်အဖြစ်တည်နေဖြစ်ဆက်ပေးသလားတော့ပါ။ပြန်ပြောပြရမယ်ကွာ။သာသမီရဲ့ဒီဆက်ပြီးတဲ့ကောင်ကနောက်ပါပါကောင်းလေကောင်းပါတော့ဒီနောက်တော့ဘုရားနဲ့သူတွေ့နေတဲ့ဒီနောက်ပြောတာကတော့မှောက်နေကြပါမယ်။ဒီရဲ့ကိုယ်ကိုယ်ကတော့အိမ်မှာအင်ဂျာနီနဲ့